ပါမြေစုံထိထောက်ပြီးလာပြီးတော့လိုက်ရှာပါလားအာနာတွေပါဝါတွေနဲ့မုန်းချက်နေတယ်ဟောဒီအေးအောင်မှာရှင်းတမ်းမဲ့စာလူငယ်တယောက်လို့လို့လက်လက်ပြန်တက်ဖွင့်ပြလိုက်တယ်ပပကြီးကျွန်တော်ကျေးဇူးတင်ပါတယ်။ ဒီတော့ကချော်လေးဘာလို့ချင်းဖြည့်စည်းပေးပါမယ်ဆိုအခုကျတော့တတ်ဆက်လေးနည်းနည်းသုံးတာအတန်းထွက်လာပြီ။ရှင်ဘာလာလုပ်ကြလဲ။ဒီနှလုံးသားရဲ့ခိုင်းစေချက်အရာအရင်ရောက်ပြီးသားကျွန်တော်တို့ကြီးကချစ်ကိုခံစားရပါမယ်။